Okay, TVH รับสนิทอยู่ตัวเลยโหยินงาอินเทอร์เน็ตสุราลีไม่มีจัดดีละใช้งูตัวดาลีอุปนิปีนกูเลิกชนะกูเลิกเนาะส่วนอารมณ์เช่นนี้กูไม่มีอะไรเลยไม่ให้ชี้จ่ายไม่รู้เท่าไหร่อะคูပြောချင်တာကအဲ့ဒီ Internet Explorer ဆိုတာကြီးကတဖြည်းဖြည်းပျောက်ကွယ်သွားရင်းနဲ့အခုဘာတွေဖြစ်လာပြီလဲဆိုတာပါဆိုတော့ history လေးကိုနည်းပြန်ပြောမယ်ပေါ့နော် Internet Explorer ဆိုတာ Internet ဆိုတာကိုကိုစားပြုဖို့အတွက် icon အဖြစ် social media တွေမှာသုံးတဲ့အထိကိုကျွန်တော်နာမည်ကြီးခဲ့တယ်ဒါပေမဲ့ကောင်းသောနာမည်ကြီးနေတော့မဟုတ်ဘူးပေါ့နော် Internet Explorer ဆိုတာကိုလွန်ခဲ့တဲ့1995ကျွန်တော်မွေးတဲ့ခုနှစ်ကနေပြီးတော့စပြီးတော့ release လုပ်ခဲ့တယ်အခုဆိုရင်အသက်24နှစ်ရှိပြီအခုဒီလေ Windows 10မှာပါနေတော့မယ်Mac OS တွေ Unix တွေအတွက်လည်းထုတ်ပေးခဲ့တယ်ဆိုပေမဲ့နောက်ပိုင်းမှာရပ်သွားခဲ့တယ်ဆိုတော့ Mac OS မှာဆိုလို့ရှိရင်လွန်ခဲ့တဲ့16နှစ်လောက်ကတည်းကနေပြီးတော့မလုပ်ပေးတော့တာအခုချိန်ထိပဲဆိုတော့ Microsoft ကသူတို့ရဲ့ Windows မှာ default ပါလာတဲ့ Internet Explorer ဆိုတာကြီးကိုလူတွေတိတ်မသုံးကြတာတိတ်မကြိုက်ကြတာအဲ့ဒါကိုကောင်းကောင်းသိတယ်ဘယ်လောက်တောင်ဆိုးလဲဆိုလို့ရှိရင်ဥပမာအဖြစ်ကျွန်တော်တို့ Windows အသစ်တင်လိုက်တယ် PC တစ်လုံးပြီးရင် Internet Explorer လေးကိုသွား Google Chrome ကို download လုပ်တော့မယ်ဆိုလို့ရှိရင်သူကပြောတယ် Microsoft ရဲ့ Edge ဆိုတာဘယ်လောက်တောင်ကောင်းကြောင်းဒါကဘလို့အဆင်ပြေကြောင်းအပေါ်မှာသူကြော်ညာဝင်သေးတယ်ဒါမင်း Google Chrome တကယ်သုံးတော့မှာလားကွာဗောနော်ငါ့ကိုရင်ခွဲတော့မှာလားကွာဆိုတော့မိကုမျိုးကိုမေးလို့ရှိတယ်ဆိုတော့နောက်တဲ့ browser အနေနဲ့ကျွန်တော်ခုနကတော့ငါပြောလိုက်တဲ့ Microsoft က Microsoft Edge ဆိုပြီးတော့2015မှာ Windows 10နဲ့အတူတူတစ်ခါလေးမိတ်ဆက်လိုက်တာပါအလွယ်လေးပြောမယ်ဆိုလို့ရှိရင် Microsoft Edge ဆိုတာလေထူးပြီးတော့သုံးလို့ကောင်းမလားဘူး visual UX တွေကပဲ modern look တွေဖြစ်သွားတာဆိုတော့ထုံးစံတိုင်းပဲ Chrome ကိုပြောင်းသုံးတယ်ဆိုတော့အခုမှတော့အသစ်လုပ်ပေးလိုက်ပါပြီ Microsoft Edge ဆိုတာကြီးကိုနာမည်ပဲခြံခဲ့ပြီးတော့နောက်ကွယ်မှာ Chrome ကြီးကိုထည့်ပေးလိုက်တယ်ဆိုတော့ဆိုတော့အခုလက်ရှိပြီးခဲ့တဲ့ January လ14ရက်နေ့လောက်ကပဲ Microsoft Edge အသစ်ကိုထုတ်ပေးလိုက်တယ်အဲ့ဒီ Windows အပါအဝင် Mac တွေ iOS တွေ Android တွေအကုန်လုံးအတွက်ရနေပြီဆိုတော့ဒီ browser ကပို့ပြီးတော့ကောင်းလာလားအရင်တုန်းက Microsoft Internet Explorer ကြီးပဲလားဒါမှမဟုတ်အရင် Edge တွေနဲ့အတူတူပဲလားဘယ်လိုတွေကွာဝလဲကိုယ်စမ်းသုံးကြည့်ထားတယ်ထူးဆန်းစွာနေပဲတကယ်ကောင်းပါတယ် Chromium base ဆိုတော့မကောင်းစရာမရှိပါဘူး Chrome ကိုသုံးနေတဲ့သူဆိုလို့ရှိရင်ဒီ browser ကိုပြောင်းသုံးချင်အလွယ်လေးပဲ Chrome ကိုမဖြတ်ခင်မှာဒီ Edge အသစ်ကို install လုပ်ပြီး instruction အတိုင်းလိုက်လို့ Chrome စီကနေ data တွေကိုအလွယ်လေး import လုပ်လိုက်ပြီးရင်ပြီးသွားပါပြီဒါပေမဲ့တခုတော့ရှိတယ် Chromium base ဆိုပေမဲ့ Edge က Microsoft ကထုတ်တာဆိုတော့ Google account နဲ့တော့မဟုတ်ဘူး Edge အတွက်တော့ synchronize feature ဘာညာသုံးဖို့အတွက် Microsoft account လေးလိုပါအောင်မယ်ဆိုတော့အဲ့ဒီ account ရှိတယ်ဆိုလို့ရှိရင်တော့ဖုန်းနဲ့သုံးတဲ့အခါမှာလည်းအဆင်ပြေတယ်ကိုဖုန်းနဲ့သုံးတာနဲ့ PC နဲ့သုံးတာနဲ့အကုန်လုံးက sync ဖြစ်နေတာပါเนาะဆိုတော့ဒီ Edge အသစ်က Chromium base ဆိုတာတွေမှာဘာတွေထူးခြားသွားလဲဆိုလို့ရှိရင် Google Chrome မှာသုံးလို့ရတဲ့ plugin extension တွေအကုန်လုံးကိုဒီ Edge မှာလည်းသုံးလို့ရပါမယ်အဲ့ဒါရတော်မိုက်သွားတယ်ပြီးတော့ Chrome ကမြန်ပါတယ်ဆိုတဲ့ performance တက်ကိုလည်းပုံမြန်တဲ့ခံစားချက်ကိုဒီ Edge မှာခံစားလို့ရမယ်ဆိုတော့ personalized news တွေကို home page မှာဖတ်လို့ရမယ်ဒါပေမဲ့မျက်စိမနှောက်ဘူး browser တစ်ခုလုံးကတော်တော်လေးကို customize လုပ်လို့ရတယ်ကိုယ့်ရဲ့ taste အတိုင်းအကြိုက်ဖြစ်အောင် clean looking ဖြစ်အောင်လည်းလုပ်လို့ရတယ်ဒါသူကလည်းသူလည်း clean looking ဖြစ်ပြီးသားပါတိတ်တောင်ပြင်စရာမလိုဘူးတော်တော်လေး minimum ဖြစ်တယ် news တွေကလည်းဘယ်ဟာတွေဖတ်ချင်လဲဘယ်ဟာတွေမဖတ်ချင်ဘူးလဲဆိုတော့ customize လုပ်ပေးလို့ရတယ် privacy setting ကလည်းရိုးရှင်းတယ် mode 3ခုလောက်ရှိတယ်ဘယ်ဟာဘာလဲဆိုတော့ description နဲ့တိတိကျကျရေးပေးထားတယ်ဒါတွေမဲလားဆိုတော့မဟုတ်ဘူးအများကြီးကျန်သေးတယ်ဆိုတော့ reading mode တွေဘာတွေလည်းပါသေးတယ်သဘောအကျဆုံးအပိုင်းကိုပြောရမယ်ဆိုလို့ရှိရင် favorite website တွေကို app အနေနဲ့ install လုပ်ပေးထားလို့ရတဲ့အချက်ပါဥပမာအဖြစ်ကိုကဒီ site ကို app အနေနဲ့သုံးနေတယ်ဆိုရင် menu ကနေ app ဆဲကိုသွား install this site as app ဆိုတာလေးကိုနှိပ်ပြီးလိုက်ရင်ပြီးသွားပါပြီဆိုတော့ TVH Labs ကို app လုပ်လို့ရပါပြီပေါ့အဲဆိုအဲ့ဒီ app ကိုနှိပ်လိုက်မယ်ဆိုလို့ရှိရင် TVH Labs ရဲ့ Facebook page ကိုရောက်သွားမယ်အဲလေဆို app အနေနဲ့ install လုပ်လို့ရတဲ့ဟာတွေထဲမှာအကောင်းဆုံးကအများကြီးပဲကိုနေတိုင်းလို့ဝင်ကြည့်နေတဲ့ website တစ်ခုခုကို app အနေနဲ့ install လုပ်ထားမယ်ဆိုလို့ရှိရင် browser ဖွင့်အဲ့ဒီ link ကိုသွား20 30နေရှုပ်မနေတော့ဘူး app ကို single click နှိပ်လိုက်ရုံပဲဆိုတော့ခင်ဗျာ TVH Labs ကိုခဏခဏကြည့်ရလို့ဆိုလို့ရှိရင်အဲ့ဒါကို app အနေနဲ့လုပ်ထားတစ်ချက်နှိပ်လိုက်တာနဲ့ TVH Labs ရဲ့ web ကိုတင်ရောက်သွားပြီပြီးတော့သုံးဝင်တဲ့အပိုင်းလေးတွေရှိသေးတယ်ဥပမာဖြင့် Facebook ရဲ့ Messenger တို့ဘာလို့မှာ desktop အတွက် application မရှိဘူးလေကောင်းကောင်းကန်ကန်ဆိုတော့ဘယ်လိုလုပ်ရမလဲဆိုတော့အဲ့ဒီကိုယ့်ရဲ့ Facebook Messenger လေးကိုသွားအဲ့ဒီထဲမှာခုနကတော့ငါပြောတဲ့ save this site as an app ဆိုလုပ်လိုက်လို့ရှိရင် Messenger app တစ်ခုအနေနဲ့ဖြစ်သွားတဲ့ပုံစံမျိုးဖြစ်သွားမှာပါဆိုတော့နောက်တစ်ချက်က browser လိုမျိုး tab ဘာကြီးမရှိတဲ့အတွက်ကိုမြင်နေတဲ့ website ကလွယ်ပြီးဘာမှမရှိဘူး distraction free ပဲဆိုတော့ tab ဘာမရှိတာနေရာစားနေတဲ့တက်တာတယ်စာကြောင်းနှစ်ကြောင်းစာလောက်ပေါ့နော်ဆိုတော့ဒီ app ရဲ့ feature တွေကတော်တော်လေးမိုက်တယ်အလုပ်လဲတွင်နေလို့မြင်တယ်ဆိုတော့အလုပ်လုပ်နေဆိုလို့ရှိရင်ဒီ browser တော်တော်လေးအသုံးဝင်လာပြီအရင်ကလိုမျိုးနာမည်ပဲရှိတာမဟုတ်တော့ဘူးတကယ်သုံးရတာအရသာရှိတယ်
အရသာရှိတာဘယ်နားမှာတည်တာလဲဆိုတော့ MacBook တွေမှာဆိုရင်ပို့ပြီးတော့တည်တာတယ် Touch bar အတွက်ကိုပါကျွန်တော်တို့ fully support လုပ်ပေးထားတဲ့အတွက် tab တွေကိုမြန်မြန်လေးခုန်ကူးလို့ဖြစ်နိုင်တယ် tab တွေအများကြီးဖွင့်ထားတယ်ဆိုလို့ရှိရင်လည်း Touch bar မှာ scroll လုပ်တာ smooth ဖြစ်တယ်နှိပ်လိုက်ရင်လည်းတကယ် responsive ဖြစ်တယ် tab view နဲ့ media control strip ကိုလည်းအတူတူပြပေးနိုင်တယ်ဆိုတော့ဒီတစ်ခွက်က Chrome ထက်သာတယ် Chrome ကအခုချိန်ထိ Touch bar အတွက်ဒီလောက်လုပ်ပေးနိုင်တယ်ဒီလောက်ဆိုလို့ရှိရင် Chromium base Edge ကဘယ်လောက်ထိသုံးလို့ကောင်းတယ်ဆိုတာကိုတည်သွားကြပြီလို့ထင်တယ်မစမ်းကြည့်ရသေးဘူးဆိုရင်တော့မှစမ်းကြည့်သွားလိမ့်မယ်လို့ယူဆပါတယ်တကယ်မြန်မမြန်တော့ကိုရိုနာစမ်းသုံးကြည့်လိုက် internet speed နှင်းနေတော့သူလည်းမကယ်နိုင်ဘူးသူမှလည်းမကောက်ဘယ်သူမှမကယ်နိုင်ဘူးဆိုတော့ကဲ Edge browser အနေနဲ့ပြောရမယ်ဆိုလို့ရှိရင်တော့တကယ်ကောင်းတယ် Windows 33 macOS 33အလုပ်ဖြစ်တယ် recommended ပေးတယ် mobile မှာလည်းကောင်းတယ်ဆိုပေမဲ့တိတ်တော့သဘောမကျဘူးတိတ် clean မဖြစ်သေးဘူးလို့ယူဆရတယ်ဗျအဲ့လိုခံစားရတယ်ဆိုတော့တကယ်လို့ခင်ဗျားတို့ဒီ Edge အသစ်ကိုသုံးပြီးနေပြီဆိုလို့ရှိရင်လည်းဘယ်လိုမြင်လဲသဘောကျလားရုံးမှာ browser သုံးပြီးတော့အလုပ်လုပ်ရတာမျိုးပါမျိုးရှိလား comment ထဲမှာဝင်ရောက်ဆွေးနွေးညှင်းခုန်သွားလို့ရပါတယ် okay နောက်နေ့မှတွေ့တော့